မင်္ဂလာပါရှင်မြန်မာပလက်ဖောင်းရဲ့တနေ့တာသတင်းများစုစည်းမှုစီစဉ်ကိုတင်ဆက်ပေးပါရောင်းမယ်ဒီနေ့အတွက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ပြည်ပကဝယ်ယူစားသုံးနေတဲ့အစားအသောက်တွေပေါ်တန်တရားရှိပါက FDA ကိုသတင်းပေးဖို့တိုင်ကြားနိုင်ဆိုတဲ့သတင်းထောင်ဝင်စာတွေ့ခွင့်ရသူများအနေနဲ့တသက်တကြွန်ကြားခံရသူတွေမပါဝင်လာသေးဆိုတဲ့သတင်းထိုင်းရောက်မြန်မာချင်းချင်းအရက်တောက်ပြီးစကားများရန်ဖြစ်ရမှာနှစ်ဦးသေဆုံးပြီးနှစ်ဦးဒဏ်ရာရဆိုတဲ့သတင်းပိုင်တန်ကငင်းငယ်လက်စင်တိုက်တွန်းနေတော့ဂါဇာကိုပုံကျဲကျူးကျော်ဖို့အစ္စရေးပြင်ဆင်ဆိုတဲ့သတင်းငွေကြေးခဝါချမှုကျူးလွန်ခဲ့တဲ့ဒုစရိုက်ကုံသား9ဦးကိုဩစတြေးလျရဲကဖမ်းဆီးရမိဆိုတဲ့သတင်းအဆရှိတဲ့သတင်းအကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ပြင်ပကဝယ်ယူစားသုံးနေတဲ့အစားအသောက်တွေပေါ်တန်တရားရှိပါက FDA ကိုသတင်းပေးဖို့အတိုင်ကြားနိုင်ဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ပြင်ပကဝယ်ယူစားတောက်နေတဲ့အစားတောက်တွေနဲ့ပတ်သက်ပြီးတန်တရားဖြစ်ပွဲတွေ့ရှိပါက FDA တို့သတင်းပေးဖို့တိုင်ကြားနိုင်မယ်လို့ကျန်းမာရေးဝန်ကြီးဌာနအစားတောက်နေဆေးဝါးကုတ်ကေးဦးစီးဌာန FDA ကသတိပေးထုတ်ပြန်ထားပါတယ်။အစားတောက်နေဆေးဝါးကုတ်ကေးဦးစီးဌာန FDA ရဲ့တရားမဝင်အွန်လိုင်းဆောင်ကြည့်ရေးအဖွဲ့မှအွန်လိုင်းမီဒီယာမှာအစားတောက်ကြေညာရောင်းချနေမှုများကိုစစ်ဆေးခဲ့ရမှာမြန်မာနိုင်ငံမှာသွင်းကုန်ထောက်ခခြင်းရရှိချခြင်းမရှိသောအစားတောက်များကိုရောင်းချနေသည်ကိုတွေ့ရှိခဲ့ရကြောင်းအများပြည်သူကိုယခုလိုတိုင်ကြားနိုင်မှုအသိပေးထားတာလို့ဆိုပါတယ်။အစားတောက်တွေအနေနဲ့အွန်လိုင်း page တွေမှာရောင်းချနေမှုမှာလိပ်စာအပြည့်စုံဖော်ပြထားမှုမရှိခြင်းနာမည်ကြီးလူသိများထင်ရှားကျော်ကြားသောအတတ်ပညာရှင်အသိပညာရှင်များရဲ့ရုပ်ပုံဗီဒီယိုများကိုအသုံးပြုကာမိတို့ရဲ့ကုန်ပစ္စည်းအမှတ်တံဆများမှာထည့်သွင်းပြီးလိမ့်လည်ကြေညာရောင်းချခြင်းတွေကိုရှာဖွေတွေ့ရှိနေရတယ်လို့ FDA ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။စားသုံးသူများအနေဖြင့်အဆိုပါအချက်များဖြင့်ကြေညာရောင်းချနေသောသွင်းကုန်ထောက်ခံချက်မှတ်ပုံတင်ထားခြင်းမရှိသောအစားအသောက်များကိုဝယ်ယူသုံးစွဲခြင်းမပြုဘဲစင်ကြင်သုံးစွဲရန်အတွက်ကုန်ပစ္စည်းများကို FDA ရဲ့ website မှာတိုက်ဆိုင်ကြည့်ရှုစစ်ဆေးနိုင်ကြောင်းသိရပါတယ်။ဒါအပြင်သုံးစွဲနေသောအစားအသောက်နှင့်ပတ်သက်ပြီးတန်တရားဖြစ်ပွဲတစုံတရာတွေ့ရှိပါကအစားအသောက်နှင့်ဆေးဝါးကုတ်ကေးဦးစီးဌာနနေပြီးတော့သူရုံးချိန်တွင်သတင်းပေးဖို့အကြောင်းကြားနိုင်ကြောင်းသိရှိရပါတယ်ထမံတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ထောင်ဝင်စာတွေ့ခွင့်ရသူများနဲ့တသက်တကြွန်ကြားခံရသူတွေမပါဝင်လာသေးဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ထောင်ဝင်စာတွေ့ခွင့်ရသူတွေထဲမှာတသက်တကြွန်ပြည်ထန်ကြားခံရသူတွေမပါဝင်လာသေးဘူးလို့အချင်းဦးစီးဌာနနဲ့နှိစက်တဲ့အတိုင်းဝိုင်းထံကသိရပါတယ်။အောက်တိုဘာ24ရက်ကစပြီးအချင်းနောက်ချို့မှာထောင်ဝင်စာတွေ့ခွင့်ကိုတက်လာနေတဲ့ချိန်တုန်းဖြင့်အချင်းဦးစီးဌာနကပြန်လည်ခွင့်ပြုလိုက်တာဖြစ်ပါတယ်။ထောင်ထဲမှာပြစ်မှုကျူးလွန်ပြီလို့ပြည်ထန်တိုက်မှာကြားခံရသူတွေကလွဲရင်တသက်တကြွန်ထောင်ထံကြားခံရသူတွေလည်းတွေ့ခွင့်ရကြမှာပါ။စောင့်ပေးကြပါလို့၎င်းကပြောဆိုထားပါတယ်။တည်ထန်ကြားခံရတဲ့အချင်းသားတွေအနေနဲ့မိသားစုတွေ့ဆုံခွင့်ထောင်ဝင်စာအခွင့်အရေးဟာအချင်းနောက်များအုပ်တွေနဲ့လက်ဆွဲဥပဒေမှာတိကျပြဋ္ဌာန်းထားပြီးဖြစ်တယ်လို့သိရပါဗျ။ယခုကဲ့သို့ထောင်ဝင်စာတွေ့ခွင့်ကိုပြန်လည်ခွင့်ပြုပေးလိုက်ပေမဲ့တည်ထန်တသက်တကြွန်နဲ့နှစ်20အထက်ပြည်ထန်ချခံရသူတွေမပါဝင်လာသေးတဲ့အပေါ်ပြောဆိုမှုများရှိနေတာလည်းဖြစ်ပါတယ်။နောက်ထပ်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ထိုင်းရောက်မြန်မာချင်းချင်းအရက်တောက်ပြီးစကားများရန်ဖြစ်ရာမှာနှစ်ဦးသေဆုံးပြီးနှစ်ဦးဒဏ်ရာရဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ထိုင်းနိုင်ငံရောက်မြန်မာနိုင်ငံသားအချင်းချင်းတွေအဝိုင်းဖွဲ့အရက်တောက်ပြီးစကားများရန်ဖြစ်ကြရမှာနှစ်ဦးသေဆုံးပြီးနှစ်ဦးဒဏ်ရာအပြင်းထန်ရရှိတယ်လို့ထိုင်းသတင်းတွေမှာဖော်ပြထားပါတယ်။ထိုင်းနိုင်ငံကပြည်내တစ်ခုအရက်ဒေသမှာရွှေပြောင်းလူသားမြန်မာနိုင်ငံသားတွေနေထိုင်တဲ့အဆောင်ဖြစ်တဲ့နှစ်ထပ်အဆောက်အဦးမှာမြန်မာနိုင်ငံသားအချင်းချင်းဝိုင်းဖွဲ့အရက်တောက်ပြီးစကားများရန်ဖြစ်ကြရမှာအောက်တိုဘာ24ရက်ညပိုင်းကလူသက်မှုဖြစ်ပွားခဲ့တာဖြစ်တယ်လို့လည်းသတင်းမှာဖော်ပြထားပါတယ်။အဆိုပါလူသက်မှုဖြစ်စဉ်အတွင်းမြန်မာနိုင်ငံသားနှစ်ဦးသေဆုံးပြီးနှစ်ဦးဒဏ်ရာရရှိကယင်းအူကိုတော့ဆေးရုံပို့ကဆေးကုသမှုပေးထားတယ်လို့လည်းသတင်းကဆိုထားပါဗျ။ရင်းဖြစ်စဉ်အတွင်းပြစ်မှုကျူးလွန်တဲ့မြန်မာနိုင်ငံသားကိုလည်းဖမ်းဆီးရမိထားပြီဖြစ်တယ်လို့သတင်းမှာဖော်ပြထားပါဗျ။လက်တင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ဘိုင်ဒန်ကငြိမ်းချမ်းရေးလမ်းစဉ်တိုက်တွန်းနေတဲ့ဂါဇာကိုပုံကျဲပြီးကျူးကျော်ဖို့အစ္စရေးပြင်ဆင်ဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အစ္စရေးဟာဂါဇာကမ်းမြောင်နယ်သို့ပုံကျဲရင်မြေပြင်ထိုးစစ်နဲ့ကျူးကျော်တိုက်ခိုက်ရန်ပြင်ဆင်နေကြောင်းဝန်ကြီးချုပ်ဘက်ဂျမင်နေတန်ယာဟုကအောက်တိုဘာ25ရက်မှာပြောကြားလိုက်ပါတယ်။အစ္စရေးရဲ့လက်ချက်နဲ့ပါလက်စတိုင်းအရဲသားတွေအစုလိုက်ပြုံလိုက်တေဆုံးခဲ့ရစဉ်အတွင်းအကူအညီတွေနဲ့ဟားမတ်ဖမ်းထားတဲ့ဂျူးအများစုတစားခံတွေကိုကာခွင့်ရဲ့နိုင်ငံတကာဖိအားတွေတိုးနေချိန်မှာနေတန်ယာဟုကအဲ့ဒီလိုပြောကြားလိုက်ပါတယ်။နောက်အနာဂတ်အတွက်အစ္စရေးနဲ့ပါလက်စတိုင်းတို့မှာတနိုင်ငံဖြစ်ရှင်ချက်တရက်ပါဝင်တင်တယ်လို့တော့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကမှတ်ချက်ချထားပါတယ်။အခုလဆန်းအောက်တိုဘာ9ရက်တုန်းကပါလက်စတိုင်းဟာမစစ်သွေးကြတွေအစ္စရေးကိုစတင်တိုက်ခိုက်ခဲ့ပြီးနောက်လက်တုံပြမှုတွေဆက်လက်ပေါ်ပေါက်ခဲ့ရာအဲ့ဒီစစ်ပွဲအလွန်ကာလကိုမျှော်တွေ့ပြီးဘိုင်ဒန်ကငြိမ်းချမ်းရေးလမ်းစဉ်အနေနဲ့မှတ်ချက်ချခဲ့တာဖြစ်ပါတယ်။အစ္စရေးဟာသူ့ရဲ့အိမ်နီးချင်းအာရပ်နိုင်ငံတွေအကြားပေါင်းစည်းတင်တယ်လို့လည်းဘိုင်ဒန်ကပြောခဲ့ပါတယ်။အစ္စရေးပါလက်စတိုင်းတွေဟာဘေးကင်းကင်းဂုဏ်သိက္ခာရှိရှိငြိမ်းချမ်းစွာအတူရှင်တွဲနေထိုင်သင့်ပြီလို့
ဝါရှင်တန်မြို့မှာအော်စတြေးလျဝင်ကြီးချုပ်ကပူရဲကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာဘိုင်ဒန်ကဆက်လက်ပြောကြားခဲ့ပါတယ်။အစ္စရေးတောင်ပိုင်းမှာအခုလာဆန်းကဟားမတ်စစ်သွေးကြတွေဟာလူ1400သေဆုံးစေပြီးလူမျိုးပေါင်းစုံတစ်စကံဖြစ်200ကျော်ဖမ်းဆီးခံခဲ့ရတဲ့အကြောင်းရင်းဟာအစ္စရေးနဲ့ဆော်ရီအာရေဗျတို့ကြားပုံမှန်ဆက်ဆံရေးပြန်ရောက်စေဖို့အတားအဆီးတစ်ခုဖြစ်သွားခဲ့ကြောင်းဘိုင်ဒန်ကထပ်လောင်းပြောကြားခဲ့ပါတယ်။အဲဒီနောက်အစ္စရေးရဲ့လက်ထုတ်မြန်တိုက်ခိုက်မှုကြောင့်ပါလက်စတိုင်းနယ်မြေထဲမှာသေဆုံးသူ6500ကျော်အထိရှိလာပြီးဖြစ်ကြောင်းဟားမတ်အဖွဲ့ကျန်းမာရေးဌာနကအောက်တိုဘာ25ရက်မှာသတင်းထုတ်ပြန်ခဲ့ပါတယ်။အခုနောက်ဆုံးတင်ဆက်ပေးသွားမယ့်သတင်းအကြောင်းအရာကတော့ငွေကြေးခဝချမှုကျူးလွန်ခဲ့တဲ့ဒုစရိုက်ခိုင်းသား9ဦးကိုဩစတြေးလျရဲကဖမ်းဆီးရမည်ဆိုတဲ့သတင်းအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဩစတြေးလျရဲတပ်ဖွဲ့ဟာအမေရိကန်ပြည်တွင်းလုံခြုံရေးဆိုင်ရာကြီးမားတဲ့တိုက်ခိုက်မှုတစ်ခုကိုဖြုတ်ခွင်းခဲ့ပြီးနောက်ပြည်တွင်းသို့မြန်မြဆဆငွေလဲသူတွေအနက်ဒေါ်လာသန်းပေါင်းရာနဲ့ချီရင်ငွေကြေးခဝါချမှုကျူးလွန်ခဲ့ကြတဲ့တရုတ်ဒုစရိုက်ဂိုင်းတစ်ကိုင်းနဲ့ဆက်နွယ်နေတဲ့ဂိုင်းသား9ဦးကိုဖမ်းဆီးရမိလိုက်ကြောင်းစတိတ်တိုင်းသတင်းစာမှာရေးသားဖော်ပြပါရယ်လောင်ရီဘာတရုတ်ဒုစရိုက်ဂိုင်းတစ်ကိုင်းဟာ2020ပြည့်နှစ်မှာ2023ခုနှစ်အတွင်းဩစတြေးလျနိုင်ငံတဝမ်းရှိစိုင်ပေါင်း10ကနန်းရှိတဲ့ငွေလဲလှယ်ရေးလုပ်ငန်းတွေမှာတဆင့်ဩစတြေးလျဒေါ်လာ129သန်းအထိငွေကြေးခဝါချခဲ့ကြောင်းအဆိုရဲတပ်ဖွဲ့ကအောက်တိုဘာ26ရက်ဒီကနေ့မှာသတင်းထုတ်ပြန်ခဲ့ပါတယ်။ဩစတြေးလျရဲတပ်ဖွဲ့နဲ့တခြားအထူးကျွမ်းကျင်တဲ့330ကျော်ပါဝင်တဲ့ပူးပေါင်းအဖွဲ့ဟာပြည်내5ခုအတွင်းရှာဖွေဖမ်းဝရမ်း20နဲ့အတူတရုတ်နိုင်ငံသား4ဦးအပါအဝင်ဒုစရိုက်ခိုင်းသား9ဦးကိုအောက်တိုဘာ25ရက်နေ့ကဖမ်းဆီးရမိခဲ့ပါတယ်။သူတို့ပေါ်တင်မဲ့ဆွဲချက်ကတော့နိုင်ငံတကာဈေးဆိုင်တွေမှာဒီလိုငွေကြေးခဝါချမှုတွေပြောင်ပြောင်တင်းတင်းလုပ်နေတာကြောင့်ပါဒီအဖွဲ့ကြတော့တခြားငွေကြေးခဝါချတဲ့အဖွဲ့စည်းတွေလိုအွန်လိုင်းတဲကနေလူမသိသူမသိလှုပ်ရှားနေတာမျိုးမဟုတ်ပါဘူးလို့ဩစတြေးလျဖက်ဒရယ်ရဲတပ်ဖွဲ့အရှေ့ပိုင်းဌာနချုပ်လက်ထောက်မင်းကြီးစတီဖင်ဒါမတ်တိုကအောက်တိုဘာ26ရက်ရက်စွဲနဲ့ထုတ်ပြန်တဲ့ကြေညာချက်တစ်စောင်မှာပြောကြားခဲ့ပါတယ်။စတီဖင်ဒါမတ်တိုရဲ့အဆိုအရနိုင်ငံတကာခရီးသွားဧည့်သည်တွေနဲ့ပြည်ပမှကြောင်းသားအများပြားဟာကိုဗစ်ကပ်ရောဂါဖြစ်ပွားနေတဲ့ကြားကငွေကြေးလဲလှယ်နေကြစဉ်အတွင်အဆိုပါဒုစရိုက်ခံရဲ့လှုပ်ရှားမှုတွေကိုမိမိတို့စုံစမ်းစစ်ဆေးရဲတွေနဲ့တန်တရာစတင်ပေါ်ပေါက်ခဲ့ကြောင်းသိရပါတယ်။ဟုတ်ကဲ့ပါရှင်မြမပလက်ဖောင်းရဲ့တနေ့တာသတင်းများစူးစီးတင်ဆက်မှုအစီအစဉ်ကိုတနေ့လာနေ့ကနေတောက်ကြနေ့ထိတင်ဆက်ပေးနေတာပဲဖြစ်ပါတယ်ကြည့်ရှုပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်